လုပ်ငန်းတက်တန်းအရနောက်နှစ်မှာဆို senior instructor ဖြစ်တော့မယ်ပေါ့နော်ဒါပေမဲ့တက်တန်းတစ်ခုအရ senior instructor ဖြစ်မှာဆိုတာထက်တကယ်ထိတ်တန့်ပြီးတော့consistency ရှိတဲ့ boundary ရှိတဲ့ဒီစီကန်ရှိတဲ့ senior တယောက်ဖြစ်ဖို့အတွက်စူးစမ်းနေလူငယ်တယောက်ဖြစ်ပါတယ်မိဘနဲ့ကလေးတွေရဲ့relationship တွေပို့ပြီးခိုင်မာလာ early child education မှာအထောက်ပံ့ဖြစ်အောင် consultant ပေးရတဲ့ training ပေးရတဲ့ဆရာတယောက်နဲ့လုပ်ကိုင်ပါတယ်လုပ်ငန်းတက်တန်းအရနောက်နှစ်မှာဆို senior instructor ဖြစ်တော့မယ်ပေါ့နော်ဒါပေမဲ့တက်တန်းတစ်ခုအရ senior instructor ဖြစ်မှာဆိုတာထက်တကယ်ထိတ်တန့်ပြီးတော့consistency ရှိတဲ့ boundary ရှိတဲ့ဒီစီကန်ရှိတဲ့ senior တယောက်ဖြစ်ဖို့အတွက်စူးစမ်းနေလူငယ်တယောက်ဖြစ်ပါတယ်သင်တန်းကိုတက်တဲ့အခါမှာဆိုရင်ဘာတွေအဓိကရလဲဆိုတော့၃ချက်ကျွန်တော်ခြာရေးလိုက်တယ်ပေါ့နော်ပထမတစ်ခုကကျွန်တော်တို့အားလုံးကလည်းcircling ဖြစ်နေကြတယ်ပေါ့circling ဖြစ်နေမဲ့တူတူစူးစမ်းနေရမယ်တူတူပင်ပန်းနေရမယ်တူတူကျွန်တော် productive ဖြစ်ဖို့ positive ဖြစ်ဖို့အထက်ကိုပဲလဲပြီးတော့တက်သွားဖို့ကျွန်တော်ဒီနေ့ mindset တစ်ခုရတယ်အဲ့ဒါကကြတော့လူတိုင်းကဘာပဲလုပ်သူတို့မှာကောင်းတဲ့ purpose တစ်ခုရှိတယ်ဆိုတဲ့ကိစ္စတစ်ခုပေါ့ကျွန်တော်ဆိုရင်တော့ mindset တစ်ခုရှိတယ်ဘာလဲဆိုတော့ကိုယ်နဲ့အဆင်ပြေသေးဖြစ်စေမယ်အဆင်မပြေသေးဖြစ်စေပေါ့သူတို့ရတဲ့ goal points တွေကိုမမြင်မြင်အောင်ကြည့်ပြီးတော့ဆက်ဆံတယ်ဒါဆိုကိုငြိမ်းချမ်းတယ်ကိုအတွက် comfort ဖြစ်တယ်ပေါ့အခုဆိုရင်နောက်တစ်ဆင့်ထပ်တက်သွားတာကကြတော့သူတို့မှာ purpose တွေရှိတယ်အရက်တော့ကြိုက်တဲ့သူကလည်းကြိုက်ရတဲ့ purpose ကောင်းတဲ့ purpose တစ်ခုရှိတယ်ဒါပေမဲ့ဒီသူတို့ရဲ့ purpose ကကောင်းတယ်ဆိုပေမဲ့လည်းမှန်နေတာမျိုးရှိရဆို mindset တစ်ခုကိုသိထားရတယ်ဒါကိုတဲ့နောက်တဲ့ level တစ်ခုတက်သွားတဲ့ mindset တစ်ခုပေါ့နောက်ဆုံးတစ်ခုကကြတော့ဆရာပြောတဲ့ကမှာအရန်ကြိုက်တဲ့ golden rules နဲ့ platinum rules ပေါ့လေ golden rule ကကြတော့လူတွေကိုကိုဘယ်လိုပုံစံဆက်ဆံစေချင်တယ်လဲအဲ့တန်ကိုလူတွေကို treat ပြန်လုပ်ကြတယ်အဲ့ဒါက platinum ကကြတော့လူတွေကိုသူတို့ဆက်ဆံစေချင်တိုင်းတာဆက်ဆံခံလိုက်ပါဆိုဆက်ဆံပေးလိုက်ပါဆိုတော့တကယ်ကိုအရန်ကောင်းတဲ့ဟာတစ်ခုပေါ့ additionally ထပ်တွေးမိလဲဆိုတော့ကျွန်တော်တို့ Christian တွေမှာဆိုရင်ကျွန်တော်ဘာသာရေးနဲ့မှားသွားဆို sorry ပါနော် forgiveness ဆိုရယ် grace of God ပေါ့နော်ဒါကျွန်တော်ဘယ်လိုတွေးလဲဆိုတော့ဒါကိုကျွန်တော် diamond rule လို့ကျွန်တော်ကတွေးလိုက်တယ်ဘာလို့လဲဆိုတော့လူတွေကိုဆက်ဆံတာမဆက်ဆံတာသူတို့ကြိုက်တာမကြိုက်တာဆိုတာထက်ကိုသူတို့ဘယ်လိုပဲကို behave လုပ်လာပါစေကိုရီးယားသူတို့ကိုခွင့်လွှတ်ပေးနိုင်တယ်ဆိုရယ်နောက်ဆုံးတကယ်အငြိမ်းချမ်းဆုံးသော mindset တစ်ခုကျွန်တော်ရအောင်ကျွန်တော်သွားဖို့တွေးထားပါတယ်ဒီ training 2ရက်အပြီးမှာအကျဉ်းနဲ့ဆုံးတစ်ခုပါပဲအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ